ကတနင်္ဂနွေဘဝစီတမိနစ်လိုတိုရှင်သတင်းစီစဉ်ဖြစ်ပါတယ်။ NGO အစိုးရနိုင်ငံသားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမိုးစောဦးဟာကုလသမဂ္ဂအတွင်းရေးမှူးချုပ်ဟောင်းတဲ့ Elder ရဲ့ဒုတိယဥက္ကဋ္ဌဖြစ်သူမစ္စတာဘန်ကီမွန်းနဲ့အပီလ29ရက်ကအွန်လိုင်းကတဆင့်တွေ့ဆုံဆွေးနွေးခဲ့ကြတယ်လို့မနေ့ကထုတ်ပြန်ပါတယ်။စကိုင်းတိုင်းမုံရွာမြို့မှာအာလန်သိန်းစစ်တပ်တပ်ဆွဲထားတဲ့ကညာနာယုံနဲ့စိုက်ပျိုးရေးဦးစီးဌာနယုံတို့ကိုတွားရောက်တိုက်ခိုက်ရာနိုင်ဝဲကြော်ကြတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်သား5ဦးသေဆုံးခဲ့တယ်လို့မုံရွာ The Voice ကမနေ့ကထုတ်ပြန်ထားပါတယ်။အာလန်သိန်းစစ်တပ်ရဲ့တရင်အမှန်239နဲ့ကော်ရာစစ်ကြောင်းအပါအဝင်ပူးပေါင်းတပ်တွေတိုက်ပွဲဖြစ်ပြီးစစ်တပ်ဘက်ကဗိုလ်မှူး2ဦးအာယုံ2ဦးနဲ့အခြားစစ်သား3ဦးသေဆုံးခဲ့တယ်လို့ကော်ရာစစ်ကြောင်းကမနေ့ကအတည်ပြုလာပါတယ်ခင်ဗျာ။